ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာနဝကနေ့တင်ဆက်ပေးနေကြဖြစ်တဲ့ပရလောကနဲ့ကမြဆလန်တွေကိုတင်ဆက်ပေးဖို့ချိန်ပြန်လဲကြလို့လာပြန်ပါပြီဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးမယ့်ဆလန်လေးကတော့စာရေးဆရာတွေးစကားရေးသားထားတဲ့ညာနန်းရှင်ရဲ့ဖိုးဝဲမားသောမိစ္ဆာဆလန်လေးရဲ့အပိုင်း၃ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပရိသတ်များရှင် ဒီဇလန်လေးကိုမတိစက်ခင်မှာပရိသတ်ကြီးကကျမတို့ရဲ့ channel လေးကိုစကရမလို့ရတဲ့လေစကရလောက်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင့်ပရိသတ်ကြီးအနေနဲ့ဇလန်လေးကိုအသိတင်တဲ့သိရှိချင်တဲ့ဆိုရင်တော့ဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးဖို့မင်းနေနော်ဟုတ်ကဲ့ပါပရိသတ်ကြီးကခေါင်းလောင်းလေးကိုနှိပ်ပေးပြီဆိုရင်တော့ဇလန်လေးကိုအခုပဲစတင်လိုက်တော့မယ်နော်ဇလန်လေးရဲ့နာမည်ကညာနန်းရှင်ရဲ့ဖို
်ပြောစရာရှိလို့လာခဲ့တာပါဘာပြောမှလဲတခြားတော့မဟုတ်ပါဘူးဖုန်ဝင်ရုပ်အကြောင်းကိုပြောချင်လို့ပါဒါဆိုဖုန်ဝင်ရုပ်ကဘယ်မှာလဲအခုဘယ်ရောက်နေလဲဆိုတာတော့မသိပါဘူးဒါပေမဲ့အဲ့ဒီအကြောင်းတွေကိုတော့ကျွန်မကောင်းကောင်းသိတယ်ခင်ဗျားသိရင်လည်းပြောပြပါအောင်အဲ့ဒီအယောကတခြားမဟုတ်ဘူးဖုန်ဝင်မားတာကြောင့်ဝိစာဘွားမြောက်ပဲနဲ့မိစ္ဆာဘွားရောက်သွားတဲ့အယုတ်ပဲသူ့ကိုလက်ခံတိုင်းသူနဲ့ပတ်သက်ခဲ့ရင်တော့အန်ဒီရီတွေနဲ့တွေ့ရလိမ့်မယ်ဒါနဲ့ရှင်ကဘာကြောင့်အဲ့ဒီအယုတ်ကိုလိုက်ရှာနေရတာလဲတခြားလူတွေအန်ဒီရီဖြစ်မှာစိုးလို့ပါအယုတ်ကိုတွေ့ရင်တခြားလူတွေအန်ဒီရီမဖြစ်ခင်မှာရှင်ကအရင်အန်ဒီရီနဲ့တွေ့ရမှာပေါ့မင်းပြစေအောင်ဒီယုတ်တွေ့တော့ရောဘာလုပ်မှာလဲကျွန်တော်ကတော့ဘာမှမသိပါဘူးဘာမှလည်းမတတ်ပါဘူးဒါပေမဲ့ကျွန်တော်မိတ်ဆွေကတော့ဒီအကြောင်းတွေကိုတော်တော်လေးနားလည်တယ်။သူကတော့မိတ်ဆာဘွားကနေဝိဆာဘွားပြန်ရအောင်လုပ်ပေးရမယ်လို့ပြောတယ်။နီမောင်ကအမှန်တမ်းပြောလိုက်တဲ့ခါမှာတော့မင်းမပြောကမလောက်ပါနဲ့တော့ရှင်။ရှင်တို့လောက်လို့လည်းမရတော့ပါဘူး။ကျမပြောတာလက်မခံလို့ဆက်လို့ရင်တော့အန်ဒီရဲ့နဲ့တွေ့တာပဲအဖက်တင်ပါ။ဒီတော့ကျမပြောတာကိုသာလက်ခံပါ။ဘာကိုလက်ခံရမှာလဲ။အခုရှင်တို့မိသားစုတိုက်ပြီးဆင်းရဲနေတယ်မဟုတ်လားသူများစီကအကျွေးတွေပြင်မဆက်နိုင်လို့လဲစိတ်ပူနေရတယ်မဟုတ်လားဒါကတော့လက်တွဲမှာတော့အဲ့ဒီကိစ္စကအရေးကြီးဆုံးပဲလေဒီတော့ကျမပြောတဲ့အတိုင်းသာလုပ်ပါဘယ်လိုလုပ်အောင်မလဲရှင်တို့အခုလုပ်နေတဲ့အကျိုးမရှိတဲ့အလုပ်တွေကိုစက်မလုပ်ပါတော့ဘူးလို့ဂရိပင်ရှင်အတွက်လိုအပ်နေတဲ့ငွေကိုကျမပေးမယ်အဲ့ဒီစကားကနီမောင်တက်တော့စဉ်းစားစရာကောင်းတဲ့စကားမျိုးဖြစ်ပေမဲ့အလွယ်တကူလက်ခံချင်တဲ့ဆန္ဒမရှိတာကြောင့်ငွေလိုတာလဲလို့ ਆ ပေါ့ဒါပေမဲ့မဖြစ်ပါဘူးဗျာဟင်ဘာဖြစ်လို့လဲလောလောဆယ်မှာရှင်းအတွက်ငွေထက်တခြားပါကပိုအရေးကြီးနေလို့လဲအခုလုပ်နေတဲ့အလုပ်ကကျွန်တော်သဘောနဲ့လုပ်နေရမဟုတ်ပါဘူးကျွန်တော်ကဒီအကြောင်းတွေကိုလည်းဘာမှနားမလည်ဘူးကျွန်တော်ဆရာကြီးလုပ်နေတာဆိုတော့သူ့သဘောပါပဲခမရကသာလုပ်စီချင်တော့သူ့ကိုတပြောပါလားနီမောင်ကသူ့သူ့ဆန်းတဲ့သဘောနဲ့ပြောလိုက်တဲ့အခါမှာတော့မမပြိုလေးက"အိုးတက်ခတ်တဲ့လူပဲ။သူ့အတွက်ပြောနေမှမသိ၊ကို့အတွက်ပြောနေမှမသိပါလား။သူ့ကိုတပြောဖို့မဖြစ်လို့ရှင့်ကိုလာပြောတာပေါ့။ရှင့်ဆရာကြီးကိုရှင့်ပဲပြောလိုက်ရင်မပြီးဘူးလား။မဖြစ်ပါဘူးဗျာ။စည်ရင်ချင်းလဲစည်ရင်ပါစီတော့ခမပေးတဲ့ငွေလည်းမလိုချင်တော့ပါဘူး။ဆရာကြီးခိုင်းတဲ့အတိုင်းပဲလုပ်ပေးလိုက်ပါတော့မယ်။"နီမောင်ကအဲ့လိုပြောလိုက်တဲ့ခါမှာတော့စောစောကချောမွှလှပတဲ့မမပြူလေးရဲ့မျက်နှာကကြောက်စရာကောင်းတဲ့အမွေအရမျိုးပြောင်းသွားပြီးပြုံးချုံနေရကနေချက်ချင်းခက်တံကျန်းတက်လာတဲ့အသွေးမျိုးပြောင်းသွားတယ်။ပြီးတော့မြူဝင်းတောက်နေတဲ့နေရတဲ့မျက်လုံးတွေနဲ့စိုက်ကြည့်ပြီးနင်းကငါ့စကားမှနားမထောင်ချင်တာကို။အေးနင်းတို့ငါ့စကားကိုနားမထောင်ဘဲနဲ့ဆက်လုပ်နေတော့ဘလို့ဘေးအန္တရာယ်ဆိုးတွေနဲ့တွေ့ရမလဲဆိုတာကိုစောင့်ကြည့်ပြီးတော့မမပြူလေးကအဲ့လိုပြောနေမှပျောက်ကွယ်သွားတယ်။နီမောင်လည်းအိမ်မက်လို့လို့မြင်တွေ့လိုက်ရတဲ့အခါမှာတော့အဲ့ဒီမြင်ကွင်းတွေကိုတော်တော်နဲ့ဖျောက်မြောက်ပဲဖြစ်နေတယ်။ဒါနဲ့နောက်တနေ့နေ့လယ်ဘက်ဂရုခတ်ချိန်ထားတဲ့အခါမှာဥပန်ကောင်ရှိတဲ့နေရာကိုသွားပြီးအဲ့ဒီအကြောင်းတွေကိုပြောပြလိုက်တယ်။ဥပန်ကောင်ကတော့ကောင်းတဲ့ကိစ္စတစ်ခုလုပ်တော့မယ်ဆိုရင်တော့မကောင်းတဲ့အနောက်ရှက်အဖြစ်စီးတွေကအများကြီးလာမှာပဲ။လမုတ်တော်ရတစ်ခုလုံးပျက်စီးခဲ့ရတာကအဲ့ဒီအဖြစ်မျိုးကိုမသိဘဲနဲ့လက်ခံပြီးလို့ပဲကွဟုတ်ကဲ့
စင်းရဲ့နွမ်းပါတဲ့သူတွေကိုရွှေငွေတွေနဲ့ဖျားယောင်းသွေးဆောက်ရင်အလွယ်တကူပျက်စီးနိုင်မယ်။ပြိုရဲတဲ့သူတွေကိုတော့အလှပကာမတရားနဲ့ဖျားယောင်းသွေးဆောက်ရင်ပျက်စီးနိုင်တယ်။ဒါကြောင့်မို့လို့အလှပနဲ့ဖျက်ရင်စစ်ပွဲများစွာနံအောင်တိုက်နိုင်ခဲ့တဲ့သူရဲကောင်းတွေပညာရှိတွေဟာအလွယ်တကူနဲ့ပျက်စီးကြရတာပေါ့ကွာ။ကျွန်တော်သတိထားပါမယ်ဗျ။အေးသတိထားပြီးနေရင်တော့ဘေးအိမ်ငယ်နဲ့တွေ့နေအောင်ဆင်ညင်လို့ရတာပေါ့ကွာ။ဘသူတွေကလာပြီးဖြက်ဖြက်ပေါ့လေငါတို့ကတော့ဖုံရုပ်ကိုတွေ့အောင်ပြန်ဆိုင်ရမယ်ကွာဘလို့ကြောင့်လဲဗျဘာမှသိနိုင်မလဲတဲ့လူတွေရဲ့လက်ထဲကိုရောက်နေရင်တော့ကာယကံရှင်လက်မိစ္ဆာဘွားရောက်နေတာကမလွတ်နိုင်ဘူးကျန်တဲ့သူတွေလည်းဘေးအန္တရာယ်နဲ့တွေ့ပြီးတော့မှတေချင်ပျက်စီးရမှာမို့လို့ပေါ့ကွာဒါဆိုကျွန်တော်တို့ကယ်ပြီးတော့ရောသူကမူလောက်ဘောက်ကိုပြန်ရောက်နိုင်ပါမလားဗျသူလည်းပြန်ကြိုးစားရမှာပေါ့ဒါပြင်ဘီနာကနေတစ္ဆာရှိရှိတက်တိကောင်းနဲ့အကူကြီးပြိမဲ့သူမျိုးလည်းရှိနေဖို့လိုအပ်တာပေါ့တကယ်လို့သာငါတို့အကူကြီးပြိလို့ဝိဇ္ဇာဘွားပြန်ရောက်သွားရင်တော့မင်းလည်းအခုလိုဆင်းရဲတဲ့ဘွားကလွတ်မြောက်သွားမှာပေါ့ကျွန်တော်ကစေတနာနဲ့လှုပ်ပေးနေတာပါအဲ့ဒီအကျိုးတွေကိုမျှော်ကိုးပြီးလှုပ်ပေးနေရမှာဟုတ်ပါဘူးအဲ့ဒီလိုမျှော်ကိုးမှုမရှိပဲဖြူစင်တဲ့စေတနာမျိုးကပို့ပြီးတော့မှအကျိုးပေးနိုင်တာပေါ့ကွာဒါပေမဲ့လွန်လန်နေတော့ရမှာမဟုတ်ဘူးငါတို့เนี่ยအနောက်ရှက်တွေဘေးအနေတွေနဲ့တော့အများကြီးတွေ့ကြရအောင်ပါကွာတွေ့လည်းမကြောက်ပါဘူးဗျာမှန်တဲ့ဘက်ကလုတ်ပေးရတာမျိုးဆိုတော့တိန်လည်းအရင်မကြည့်ပါဘူးဒါထက်အခုလိုအချိန်လေးရတော့ဝိဇ္ဇာတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်ကိုပြောပြပေးပါအောင်ဗျနီမောင်ကအဲ့လိုပြောလိုက်တော့ဥပန်ကောင်ကကွန်းတရားကိုဗစက်တဲထည့်ပြီးတမျိုးမျိုးဝါနေရကနေဒီလိုကဝိဇ္ဇာမှာကအသိဝိဇ္ဇာအတက်ဝိဇ္ဇာအကျင့်ဝိဇ္ဇာလောကီဝိဇ္ဇာနဲ့လောကုတ္တရာဝိဇ္ဇာဆိုပြီးတော့မှ၅မျိုးရှိတယ်။အသိဝိဇ္ဇာဆိုတာကစာတိတိတာနောက်ပြီးတော့ဘ ഹു တုတများပြီးတော့မှအရာရာကိုသိတာဒါအပြင်ပရိကတ်စာပေတွေကိုကျွမ်းကျင်လိမ္မာစွာသိမြင်တာအဲ့ဒီပုဂ္ဂိုလ်တွေကိုအသိဝိဇ္ဇာလို့ခေါ်တယ်။အတက်ဝိဇ္ဇာဆိုတာကအင်းပညာအင်းတက်တွေကိုကျွမ်းကျင်တက်မြောက်တဲ့ပုဂ္ဂိုလ်ကိုခေါ်တာစေဝအတက်ကိုကျွမ်းကျင်ကျင်တက်မြောက်တဲ့ပုဂ္ဂိုလ်ကိုတော့စိတ်ဝိဇ္ဇာလို့ခေါ်ပြီးဘေးရင်ပညာကိုလိမ္မာပါဏတ်စွာတက်မြောက်တဲ့ပုဂ္ဂိုလ်ကိုတော့ဘိဒဝိဇ္ဇာလို့ခေါ်တယ်။အကျင့်ဝိဇ္ဇာဆိုတာကတော့ဒါနတရားသီလတရားတွေကိုအားပြုပြီးတော့အထိတ်ထန်အကျင့်လမ်းတွေကိုအားကျိုးမဲ့တဲ့အားထုတ်ကျင့်ကြံနေတဲ့ပုဂ္ဂိုလ်မျိုးကိုအကျင့်ဝိဇ္ဇာလို့ခေါ်တယ်။လောကီဝိဇ္ဇာဆိုတာကလောကီပညာအတက်တွေနဲ့အောက်ဆုံးအထက်တတဝရရဲ့အနေကိုဖယ်ခွာပေးနိုင်တာ။နောက်ပြီးယောဂဝေဒနာတွေကိုဖယ်ရှားပေးနိုင်တာဒါအပြင်တတဝအများကိုတိုးတက်အောင်ကြီးပွားအောင်ချမ်းသာအောင်လှုပ်ဆောင်ပေးနိုင်တဲ့သူတွေကိုအောက်ဆုံးစိတ်လောကဝိဇ္ဇာလို့ခေါ်တယ်ဒါပေမဲ့လောကပညာအတက်ကိုတတ်တဲ့ပုဂ္ဂိုလ်တယောက်ဟာအဲ့ဒီအတက်ပညာနဲ့တတဝတွေလောကလူသားတွေကိုကောင်းကျိုးရအောင်မစွမ်းဆောင်နိုင်ဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်မျိုးကိုလောကဝိဇ္ဇာလို့မခေါ်ဆိုထိုက်ဘူးလောကဝိဇ္ဇာအစင်းကစွမ်းအားတစ်ခုခုတိတ်တိတ်မျိုးလောကီဝိဇ္ဇာညံတမျိုးမျိုးကိုအောက်ဆုံးအထည်အနေနဲ့ရရှိထားမှလောကီဝိဇ္ဇာလို့ခေါ်ဆိုထိုက်တယ်။လောကုတ္တရာဝိဇ္ဇာဆိုတာကတမထတရားကိုကြုံလွန်ပြီးတော့32ပုံကလွတ်အောင်လွတ်ကြောင်းတဏှာဝိစင်းရလွတ်အောင်လွတ်ကြောင်းသင်္ခါတတက်တဏှိဒုက္ခနိဗ္ဗာန်တရားကိုမြင်မှပြုနိုင်တဲ့အထိဝိပဿနာတရားတွေကိုပွားများကြည့်ကြံအားထုတ်ပြီးတော့ဝိပဿနာဉာဏ်7ပါးနဲ့တူမညံဖွဉ္ဉရရှိတဲ့အထိနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အထိကျင့်ကြံနိုင်တဲ့ပုဂ္ဂိုလ်ကိုတော့လောကုတ္တရာဝိဇ္ဇာလို့ခေါ်တယ်။ဒါကတော့ဝိဇ္ဇာနဲ့ပတ်သက်တဲ့သိမှတ်ဖွယ်ရအကြောင်းတွေပေါ့။ဒီထက်ကျဲကျဲပြပြပြောပြစရာတွေလည်းရှိတယ်။မင်းအချိန်မရမှာဆိုလို့။ဟုတ်ကဲ့ပါအဖ။စကားကောင်းနေရနဲ့ညနေတော်ရောက်နေပြီ။ကျွန်တော်ကိုပြန်ဝင်ပြုပါအောင်။အေးအေးနေမအောင်။တနေ့မှာတော့မိုးကြော်တူယူလာတဲ့ဖုံဝင်ရုပ်ကလေးကိုအခန်းထဲတင်နာရကနေထုတ်ယူကြည့်နေတယ်။ဖုံဝင်ရုပ်ကတခြားရုပ်တွေနဲ့မတူဘူး။ဖုံဝင်ရုပ်ကတခြားရုပ်တွေနဲ့မတူဘူးပလာစတာရုပ်တစ်သားရုပ်ကြောက်သားကိုထုလုပ်ထားတဲ့ကြောက်စရုပ်တွေကိုပဲ तू အမြင်မှုခဲ့တာအခုလိုကြောက်စရာကောင်းတဲ့အယုံမျိုးကို तू တစ်ခါမှမမြင်ဘူးအခုလည်းသူယူလာတဲ့ရုပ်ထုတွေကလူတွေထုလုပ်ထားတဲ့ရုပ်ထုမျိုးမဟုတ်ပဲနဲ့တဘာဝအတာဖြစ်နေတဲ့ရုပ်ထုမျိုးဖြစ်နေတယ်အယုံကတပီကြောကြောလောက်ရှိပြီးတော့တကူလုံးမီးလောင်ထားတဲ့ဒဏ်ရာတကြတွေကြောင့်မျက်နှာကဘလူးတစ်ကောင်မျက်နှာမျိုးနဲ့ကြောက်စရာကောင်းတယ်သူကအဲ့ဒီရုပ်ထုအကြောင်းကိုဘာမှသိတာမဟုတ်ဘူး။တနေ့ဥပန်ကအင်္ဂေါ်သွားတော့
ဥပန်ကောင်နဲ့လူတယောက်ပြောနေတဲ့စကားတွေကိုကြားလိုက်ရတယ်။ဒါနဲ့အနောက်ရှက်မပေးချင်လို့အိမ်မင်းမရပ်ပြီးအထဲကပြောနေတဲ့စကားတန်းတွေကိုနားထောင်လိုက်တယ်။ပထမတော့သူမသိတဲ့အကြောင်းတွေကိုစိတ်ဝင်စားပေမဲ့နားထောင်ရင်းနဲ့တဖြည်းဖြည်းစိတ်ဝင်စားလာခဲ့တယ်။လမှုတော်ရကအိမ်တိုင်မှာရှိနေတဲ့အယုတ်ကလူတွေကိုတယောက်ပြီးတယောက်တတ်နေတယ်ဆိုတဲ့စကားကြောင့်လေပို့ပြီးတော့မှစိတ်ဝင်စားသွားတယ်။ဒါနဲ့တက်ဆက်ထဲမှာပဲစိတ်ကူးတစ်ခုရလာတယ်။အဲ့ဒီစိတ်ကူးကြောင့်ပဲရုတုကိုလိုချင်လာတယ်။ဒါကြောင့်မို့လို့အတွင်းကပြောနေတဲ့စကားတန်းနဲ့မပြေးခင်ပါပဲ။ဥပန်ကအင်္ဂါနဲ့ထွက်လာပြီးငွေအနည်းကိုယူပြီးတော့မှပဲ့ချိဆက်လေးနဲ့လမှုတော်ရကိုထွက်လာခဲ့တယ်။ရွာကိုရောက်တော့သတင်းဆောင်ဆံပြီးဖုံးမောင်တို့နေအိမ်ကိုအလွယ်တကူပဲရောက်သွားတယ်။မိုးချော့အရုပ်ကိုတောင်းကြည့်လိုက်တယ်။အရုပ်ကိုမြင်စားကတော့ကြောက်လန့်သွားတယ်။နောက်တော့သူ့စိတ်ကူးတွေကအတိုင်းပဲအကောင့်ထဲပေါ်ဖို့အတွက်တင့်တော်ရဲဈေးပြီးပြီးတော့မှဝယ်ယူခဲ့တယ်။ဖိုးမောင်တို့မိသားစုကလည်းငွေရတာကတကြောင်။အဲ့ဒီရုပ်ထုကိုအိမ်မှာမရှိစေချင်တာကတကြောင်ကြောင့်ဖိုးဝင်ရုပ်ကိုရောင်းလိုက်တယ်။မိုးကြိုကတော့အဲ့ဒီအရုပ်ကိုဝယ်လာပြီးသူ့ခန်းထဲကဘီရိုထဲမှာထည့်ထားလိုက်တယ်။တညမှာတော့အိပ်ပျော်နေရင်းကနေလန်နိုးလာပြီးဂရင်မင်းမရက်နေတဲ့လူမဲကြီးကြောက်ကိုမြင်လိုက်ရတယ်။ဟင်ခမခမဘယ်သူလဲ။မင်းမင်းငါ့ကိုဒီခေါ်လာခဲ့တာမဟုတ်ဘူးလား။အခုမှမင်းနေရသေးလားဟင်ဒါဆိုဟိုဟိုဟိုအယုတ်ဟုတ်တယ်မင်းယူလာတဲ့အယုတ်ကငါပဲမင်းငါ့ကိုဒီတိုင်းထားလို့မရဘူးစားချိန်တန်လို့မစားရရင်တော့မင်းကိုတတ်စားရလိမ့်မယ်ချက်ပါရဲ့ဗျာဘယ်လိုလုပ်ရမလဲဆိုတော့ကိုပဲပြောပါအေးအဲ့ဒီတနေရာမှာချထားပေးပါဖြစ်ဖြစ်ဖြစ်ပါမလားသူတို့မြင်သွားရင်ဘယ်သူမြင်မြင်ငါ့ကိုဘာမှလုပ်လို့မရဘူးငါပြောတဲ့အတိုင်းမလုပ်ရင်တော့မင်းမတိတ်လိုက်မယ်။လှုပ်ပေးပါမယ်ဗျာ။မိုးချိုအဲ့လိုပြောလိုက်တော့မှလူမဲကြီးကအခန်းထဲကနေပြန်ထွက်သွားတယ်။နောက်တနေ့မနက်ပိုင်းရောက်တော့ဗီဒီယိုထဲမှာထိုက်ထားတဲ့အဲ့ဒီရုပ်ကိုထုတ်ပြီးကြည့်နေလိုက်တယ်။ငါတော့ဘူးမသိပါမသိနဲ့ဒီရုပ်ကိုတိမ်လာတာ။မှားဗျာမှားနေပြီလား။မတတ်နိုင်ဘူးလေ။အခုမှတော့သူပြောတဲ့အတိုင်းပဲလုပ်ရတော့မှာပဲ။မိုးကြော်လေရုပ်တုတစ်ခုလုံးကိုပေါပါတထင်နဲ့ပတ်ပြီးတော့မှအောက်ထပ်ဧကံကိုယူလာခဲ့တယ်။ဒါနဲ့ပန်းဝန်းတင်ထားတဲ့စပုတ်ပေါ်တလုံးပေါ်မှာအယုတ်ကိုနေရနဲ့မိပြီးထောင်းနေတော့သူ့အနည်းကိုမေရီချူရောက်လာတယ်။မောင်ဘာတွေလုပ်နေရလဲ။အယုတ်တယောက်ဒီမှာထားမလို့ပါ။ဘာရုပ်မို့ဧကံမှာလာတင်ထားရတာလဲ။ငါမိမတွေလက်ထက်ကတင်ထားတဲ့ရုပ်မို့ဒီမှာထားတာပါ။မင်းရောလည်းပြပါအောင်မိုးကြော်လေရုပ်တုပေါ်ကပတ်ထားတဲ့ပေါ်ဝါစာကိုဖယ်လိုက်တဲ့အခါမှာတော့အမလီဘလို့ရုပ်ကြီးလဲကြောက်စရာကောင်းလိုက်တာအဲ့ဒါမှထားမယ်ဆိုလဲလှပတဲ့အယုံမျိုးတွေအများကြီးရှိတာပဲမောင်ရဲ့ဒီလောက်ကြောက်စရာကောင်းတဲ့အယုံမျိုးတော့မထားပါနဲ့မင်းရီချိုကအဲ့လိုပြောလိုက်တဲ့အခါမှာတော့မိုးကြော်တယောက်မျက်နှာထားတင်းတင်းနဲ့လှည့်ကြည့်လိုက်တဲ့ချိန်မင်းရီချိုတော့လှန့်သွားတယ်သူမနဲ့လက်ထပ်ခဲ့ပြီးတဲ့နောက်ပိုင်းအခုလိုတင်းမှခတ်ထန်တဲ့အမူအရာမျိုးနဲ့မိုးချော်ရဲ့ပုံစံကိုတခါမှမမြင်ဘူး။ဒါကြောင့်မို့လဲသူအံ့ဩသွားတယ်။မိုးချော်ကဒီအိမ်ကငါမိဘတွေပိုင်ဆိုင်တဲ့အိမ်ဖြစ်တယ်လို့ငါပိုင်တဲ့အိမ်ပဲလေ။ငါမိဘတွေရဲ့ပစ္စည်းတွေကိုလည်းငါသဘောကျတဲ့နေရာမှာထားမယ်။မင်းလည်းမင်းသဘောကျသလိုကြိုက်တာတွေလုပ်နေရမှာမဟုတ်လား။ဒီတော့ငါသဘောကျသလိုလုပ်နေတာကိုဘာမှလာမပြောနဲ့။မေရီကကြောက်တယ်လို့ပြောတာပါမောင်ရဲ့။ဘာများကြောက်စရာရှိလို့လဲကွာအခုအိမ်မှာလဲမင်းရမတဝဲဝဲတော်တဲ့ပက်ထရစ်ရှိနေတာပဲမင်းကြောက်တဲ့ရင်သူနဲ့အဖော်လုံးလိုက်ရနေတာပဲမိုးကျော်လေးတန်းမမနဲ့ပြောပြီးရုတ်တုကိုပေါ်ဝါနဲ့ပတ်ပြီးတော့မှစပွဲပေါ်မှာထောင်ထားလိုက်တယ်မီရီချိုလဲအမူအရာပြောင်းလဲသွားတဲ့မိုးကျော်ကိုကြည့်ရင်နဲ့စိတ်ထဲကနေတအံ့တောဖြစ်နေမိတယ်အရင်ကလေးကမိုးကျော်ကိုလူပြောလူညာတယောက်လိုသဘောထားပြီးသူမှလှည့်စားတဲ့အတိုင်းခေါင်းကလက်ခံမဲ့သူတယောက်လိုသတ်မှတ်ထားခဲ့တာဒါကြောင့်လည်းလက်ထောက်ခဲ့ပြီးတဲ့နောက်ပိုင်းမှာသူမသဘောကျနေထိုင်ပြီးတော့လှုပ်ချင်တာတွေလုပ်နေခဲ့တယ်။ပါတီပွဲတွေဖဲဝနေပြင်ယောက်ျားတချို့နဲ့ညှိစုံရုံတော့မကပဲနဲ့သူမနှစ်သက်သက်ပက်ထရစ်ကိုလည်းမလိန်တပန်နဲ့အိမ်ပေါ်ခေါ်တင်ထားပြီးတော့မှဖတ်ပြန်ခဲ့တယ်။ရှေ့ပိုင်းချိန်တွေမှာတော့သူမထင်သာသလိုဖြစ်ခဲ့ပြီးမဲ့အခုရက်ပိုင်းမှာတော့မိုးချော်တရားအမူအရာတည်တည်တတ်တာပြောင်းလဲလာခဲ့တယ်။ဥပန်ကောင်နဲ့တွေ့ခဲ့ပြီးတဲ့နောက်ပိုင်းမှာလည်းစိတ်ထက်ရောဟန်အမူအရာပါတည်တည်တတ်တာပြောင်းလဲလာပြီးတော့အရင်ကမိုးကြော်လို့မဟုတ်တော့ဘူး။
Dao mi chua la jimmy tila jimmy de. Dabi me. A jinga luwe chela nui lai a jaja ba me lo tina gare. A kuro. A chenning out tuma tina the lum hodo. Bujo ha. Tuma go loa kuyuma side of eh. Te si yo yuni de si wai lunga nigga web jenna a sap yubu juzane. Mingli at the power. Mimi go ne kuyu side be a shop in the tua. A kuro ubi ka bula at kamaro. A jinga kaune tame yata bujo a chowninga. Say tip the young lady. The name are all. Mujo Michiachi. Do my kind of my lane, you know. Eddie Queen Angle sounded a battery yell. Do my and how we all are. Do I? Jay ended in a grinning sunama one time, you know. Mary Chua coolio puppy nalide. Mary Chua. Lisa Mau battery, eh? Papio's a shilule. Papio ya malachi. A kung haro near jungle to yammy dabitene. Jamie Royal, Tulo Lumio Diago, Pamia, and you say, Shilule. Mahobu Patrick. Do what a general bones and him hot over the air. Dara, Narodia, Jango, Jamie Dwallo, Jamie Donia, Timma, Bomiri, eh? Tulo, Bama, Yichim Shilu Diago. Could you send me some money? A cool look, Queen Yan, Pepper Papa Nila Yan. Patrick, I look your widow. Mary Chua could go type a lady. Mary Chua. ตัวอาเยเจไม่ใช่วูรู้สู้ไปไหมบาเบ็ปเป็นงานเดียวมึงเล่าแต่ทางเดียวจะเดียวสุดแล้วก็ไม่รู้มาพี่บุตัวบ้ากับเจ้าหน้าชายเข้าเลยไหมปีรอนิงานอะไรบ้ามาอากูรู้ยากดีนะมั่งบุตามีอาบ้าสั่นลงเลยมือเย่งานนี้เอาลุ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 ล
မင်းရလဲအဲ့ထဲမှာကြောက်စရာကောင်းတဲ့အယုံကြီးတို့လာတင်ထားတာတွေ့ရတယ်။ဘာယုံကြီးလဲမသိပါဘူး။တိတ်ကြောက်စရာကောင်းတာပဲ။ तू ကဘာမှမလုပ်နိုင်တော့အယုတ်ကိုလောက်ခိုင်းမလို့ဖြစ်မှာပေါ့။ဒါမျိုးတွေကဘာမှအတိတ်ပဲမရှိပါဘူးမေရီရဲ့။မေရီကြောက်တယ်ဆိုရင်လဲ तू မရှိတော့လွတ်ပြစ်လိုက်ပေါ့။မလုံရဲပါဘူးကြောက်ပါလေ။ဩဒါမျှဘာဆက်နေလဲမေရီရဲ့။အိမ်မှာခိုင်းနေထားတဲ့လူတစ်ယောက်ကိုလွတ်ပြစ်ခိုင်းလိုက်ရတာပဲ။ဒီချင်မဆိုးဘူးပက်ထရစ်ကအဲ့လိုပြောလိုက်တော့မေရီလည်းပက်ထရစ်ကိုပြန်လွှတ်လိုက်ပြီးအိမ်ဖော်တောက်ကိုခေါ်လိုက်တယ်အဲ့ဒီခါမှာတော့ရင်မေးဆိုတဲ့အိမ်ဖော်မလေးရောက်လာတယ်ကျမကိုဘာခိုင်းမလို့မလဲမမလေးဟိုအဲ့ခဲမှာတင်ထားတဲ့အရုပ်ကိုယူပြီးတခြားနေရာတပ်ပစ်လိုက်စမ်းရင်မေးဟိုအကိုလေးတင်ထားတဲ့အရုပ်ကိုပြောတာမဟုတ်လားသူတင်ထားတာကိုဖျက်ဆီးလိုက်ရင်ကျမကိုအပြစ်ပြောပါလိမ့်မယ်သူမသိပါဘူးအေးသူမရင်ငါပဲကြည့်ပြောလိုက်ပါမယ်နောက်ပြီးတော့ညစ်တက်လုံးကြီးတစ်ထည်နဲ့အင်းကြီးတစ်ထည်လည်းပြေးမယ်အမားလေးပြောပြရင်လည်းပြီးတာပါပဲအခုယူသွားလို့တော့မဖြစ်ဘူးသူပြန်ရောက်လို့အယုံမတွေ့ရင်မေးလိုက်မယ်ဒီတော့ဘယ်လိုလုပ်မလို့လဲညဘက်အားလုံးအိတ်တော့မှယူသွားပြီးတော့အမတ်ပုံနဲ့တတ်ပြစ်လိုက်မယ်လေအေးဒီချန်ကောင်းတယ်ဘသူမှမသိစေနဲ့နော်စိတ်ချပါမမလေးရှင်မီကအဲ့လိုပြောပြီးတော့မှပြန်ထွက်သွားတယ်။ဒီလိုနဲ့ညနေပိုင်းရောက်တော့မိုးကြော်ပြန်ရောက်လာတယ်။အိမ်ကိုရောက်တာနဲ့ဇွဲပေါ်မှာတင်ထားတဲ့အရုပ်ကိုသွားကြည့်ပြီးတော့အပေါ်ထောက်ကိုတက်သွားတယ်။ပြီးတော့ရင်းမိုးချိုးအဝတ်စားလဲပြီးစင်းစာအုပ်တွေကိုကြည့်နေတဲ့အချိန်မှာပဲတကားခေါက်တန်းကြားလို့တကားပွင့်ကြည့်လိုက်တော့အခန်းပေါက်အောင်မှာရင့်နေတဲ့မီးရီချိုးကိုမြင်လိုက်ရတယ်။သူမကဖီးလင်းချေတတ်ထားပြီး။မောင်ညစာစားတော့မလား။အိမ်ပေါ်မှာလေးတွေကိုလည်းပြင်ခန့်လိုက်မယ်လေ။ကိုမစားတော့ပါဘူး။အပြစ်မှာပဲအလုပ်ကိစ္စပြောဆိုရင်းနဲ့စားတော့ခဲ့ပြီပြီ။မောင်မောင်မီးရီပေါ်မှာဆက်စင်တာတမျိုးပြောင်းသွားသလိုပဲ။အရင်ကလည်းမချစ်တော့ဘူးလားယင်။မဟုတ်ပါဘူးမီးရီ။အခုတလောအလုပ်တွေတိတ်ပင်ပန်းနေလို့ပါ။ဒါနဲ့ဒီညမင်းအပြစ်မထွက်တော့ဘူးလား။မထွက်တော့ပါဘူးမောင်ရဲ့။ကိုလင်သားကမျက်နှာမကြည့်မသာဖြစ်နေတော့အပြစ်ထွက်လဲဖယ်ပြောပါတော့မလဲ။နောက်တော့ပြင်ပြီးပြောလာမှာပါမေရီမင်းအမြဲတမ်းကြောက်ရှင်နေပါစေလို့ကိုဆုတောင်းနေပါတယ်မိုးကြော်ကအဲ့လိုပြောလိုက်တော့မေရီချိုတယောက်စိတ်ပြက်လက်ပြက်အမွေရနဲ့အခန်းထဲကနေပြန်ထွက်သွားတယ်မိုးကြော်လည်းစင်းစာအုပ်တွေကိုထားလုံးနေပြီးအတော်ညံ့နေလာတဲ့အခါမှာအိပ်ရဝင်ခဲ့တယ်သူအိပ်ပျော်စားပဲရှိသေးတယ်အိမ်အောက်ကနေပြီးတော့မှစူးစူးဝါးဝါအော်တန်ကြောင့်ပြန်ပြီးလှမ်းနှိုးလာတယ်ဒါနဲ့နားစင်းကြည့်လိုက်တော့
ောက်ထပ်မှာစူးစူးညံ့ညံ့အတန်တွေကြားလို့အောက်ထပ်ကိုဆင်းလာခဲ့လိုက်တယ်။အောက်ထပ်ကိုရောက်တော့သူတင်ထားတဲ့ရုပ်ထုနဲ့မနီမဝေးကျမ်းပြပေါ်မှာလဲကျနေတဲ့ရင်မေကိုမြင်လိုက်ရတယ်။အဲ့ဒီနေရာတော့ဝိုက်မှာလဲပက်ထရစ်မေရီချွန်နဲ့တခြားအိမ်ဖော်တွေရောက်နေကြတယ်။ဘာဖြစ်တာလဲ။ကျမတို့လည်းဘာမှမသိပါဘူးအကိုလေ။အော်တန်ကြောင့်လို့ထွက်ကြည့်တော့မှရင်မေကိုဒီနေရာမှာလဲနေတာမြင်လိုက်ရတော့တာပါပဲ။မိုးချုံအနားကိုကတ်ကြည့်လိုက်တဲ့အခါမှာတော့နေရာတော့ဝိုက်မှာသွေးတွေစွန့်ပယ်နေတယ်။ဒါနဲ့မိုးချုံလည်းထိုင်ပြီးအိမ်ဖော်ရင်မျိုးကိုပက်လန်လန်ကြည့်လိုက်တဲ့အခါမှာတော့မျက်နှာပေါ်မှာလက်သေးတွေနဲ့ကုတ်ချစ်ထားတဲ့ဒဏ်ရာတွေကိုမြင်လိုက်ရတယ်။ဒဏ်ရာတွေကသွေးတွေထက်နေတဲ့အပြင်မျက်နှာပြင်ပေါ်မှာသွေးတွေနေရဲနေပြီးရင်မီကတော့အသက်ရှူနေသေးတယ်။ဒါပေမဲ့ဒဏ်ရာတွေကကြောက်လက်သေးတွေနဲ့ကုတ်ချစ်ခံရတာရတဲ့ဒဏ်ရာတွေနဲ့တူပေမဲ့ဒဏ်ရာတွေကပို့ပြီးတော့မှကြီးနေတယ်။ရင်မီကတော့ဒဏ်ရာထက်ထိတ်လန့်ကြောက်ရွံ့နေတဲ့မျိုးဝင်တစ်ခုကိုမြင်တွေ့ရလို့လားမပြောတတ်ဘူး။သတိမိသွားတယ်မိုးကျော်လည်းတခုခုကိုသတိရသွားတဲ့ပုံစံနဲ့စိတ်ထဲကနေကြိတ်ပြီးကျင်းနေသွားတယ်။အဲ့ဒီနောက်မှာတော့သတိမိနေတဲ့ရင်မေကိုကလားဆရာဝန်တယောက်ဖွင့်ထားတဲ့စေကန်းကိုခေါ်သွားလိုက်တယ်။စေကန်းရောက်တဲ့အခါမှာတော့ဒါပေမဲ့စေကန်းရောက်တဲ့အချိန်ထိရင်မေကသတိပြတ်မရလာတော့မိုးကျော်လည်းအဖော်နှစ်ယောက်ထားခဲ့ပြီးအိမ်ကိုပြန်လာခဲ့လိုက်တယ်။ဒီလိုနဲ့နောက်တစ်နေ့နေနဲ့ပိုင်းအချိန်ရောက်လို့ရင်မေသတိပြန်ရလာပြီမဲ့ကြောက်လန့်ကြအော်ဟဲနေလို့ဆရာဝန်ကအိတ်ဆေးထိုးထားပေးရတယ်။ရင်မေကကြောက်ပါပြီရှင်ကြောက်ပါပြီနောက်ကမကြံစီရတော့ပါဘူး။ဟိုမှာမမေးကြီးလာနေပြီ။ကျမကိုတတ်တုံးလို့လုပ်နေတယ်။ကဲကြပါဦးရှင်ကဲကြပါဦး။ရင်မေကအဲ့လိုပဲဇက်တိုက်အောင်နေတာကြောင့်ဆရာဝန်လည်းတအံ့တအောဖြစ်ပြီးစိတ်ညစ်စည်းတွေထပ်ပြီးပြေးရပြန်တယ်။ရင်မေကရထားတဲ့တန်ရပြင်တခြားထိတ်နဲ့ကြောက်ရွံ့စရာတွေတခုခုရှိနေလားဆိုပြီးတော့မှဆရာဝန်လည်းအံ့ဩနေတယ်။ဒါပေမဲ့လည်းမိုးကျော်ကစေဘဝကမြမြပြပြီးပျောက်ကဲရကုသခိုင်းတာကြောင့်အဲ့ဒီစိတ်ကမှပဲဆက်ပြီးကုသထားပေးတယ်။ညဘက်ရောက်တဲ့အခါမှာတော့စိတ်ညစ်စည်းအိတ်စည်းနဲ့ဒဏ်ရာတတားစည်းတွေကိုပြစ်ထားတာကြောင့်ရင်မီတယောက်အိပ်ပျော်နေရဲ့။အနားမှာလည်းထမင်းချက်လင်များပြင်းသူနာပြုတ်ဆရာမတယောက်လည်းရှိနေတာကြောင့်စိတ်ချလက်ချနဲ့အိပ်ပျော်သွားတယ်။တကောင်းရဲ့အချင်းလာရောက်တဲ့အခါမှာတော့သူမရှိတဲ့အခန်းဘက်ကနေစူးစူးဝါးဝါအော်တန်ကြလို့ဆရာဝန်အပေါ်တက်ကနေစီမီကြည့်တဲ့အခါမှာတော့ရင်မီတယောက်ခရင်ပေါ်မှာရုပ်ပြည့်စင်မြတ်တည်ဆုံးနေတာကိုမြင်လိုက်ရပါတော့တယ်။ဒီလိုနဲ့မမျော်လင့်မဲ့ရင်မီတယောက်တည်ဆုံးသွားပြီးနောက်မှာတော့အဲကမ်းမှာမိုးကြော်တင်ထားတဲ့ဖုန်ရုပ်ကိုဘသူမှမထီဝင်မကဝင်တော့ဘူး။အိမ်ပေါ်တွေတန်ရှင်းလွှင့်ရင်လည်းအဲ့ဒီနေရာအနည်းကိုဘသူမှမသွားရတော့ဘူး။ဒါအပြင်တချို့ကမိုးကြော်အိမ်မှာမရှိတဲ့အချိန်တွေဆိုရင်စိတ်ဝင်စားနဲ့အဲ့ဒီရုပ်ထုတင်ထားတဲ့နေရာကိုသွားကြည့်ကြတယ်။ဒါပေမဲ့ပေါ်ကအနက်နဲ့ပတ်ထားတာကြောင့်တက်တဲခွခွတော့မမြင်ရဘူး။အဲ့ဒီလိုမမြင်ရပေမဲ့စမ်းကြဲတဲ့အဖြစ်အပျက်တွေကတော့ထပ်ပြီးဖြစ်ပျက်နေတယ်။တညမှာတော့အောက်ထပ်ကနေဝုန်းကနဲ့အတန်ချလို့ဆင်းကြီးလိုက်တဲ့အခါမှာကျဲမြင့်ပေါ်မှာပြန့်ကျဲနေတဲ့ကြွေစားတွေကိုမြင်လိုက်ရတယ်။တခြားတော့မဟုတ်ဘူး။မယ်ရီချိုလက်ဆောင်ရထားတဲ့ကြွေစားနဲ့လှုပ်ထားတဲ့မိမရုပ်တုဖြစ်နေတယ်။အဲ့ဒီရုပ်တုကစင်ပေါ်ကိုတင်ထားရကနေအောက်ကိုပြုတ်ကျပြီးဒစားစီဖြစ်သွားတဲ့ပြင်လဲမင်းပြက်နေတဲ့နေရာကနေသွေးစားလိုလိုထင်လို့မိုးကြော်ယူကြည့်လိုက်တဲ့အခါမှာတော့ဆေးရောင်တစ်ခုဖြစ်နေတယ်။ဒါပေမဲ့ပြက်နေတဲ့လဲမင်းနေရာမှာတော့လက်ငေါချားရလိုလိုကိုမြင်လိုက်ရတယ်။တည့်ရက်မှာလဲညအချိန်ကြောင်တကောင်အိမ်ထဲရောက်လာပြီးဖုံဝင်ရုပ်အနည်းကိုရောက်သွားတဲ့အခါမှာတော့ကြောင်လန့်စရာမြေငွေတစ်ခုကိုတွေ့သွားလို့အိမ်ထဲကလည်းပြန်ထွက်ပြေးဖို့ကြိုးစားနေတယ်။အားလုံးကလည်းကြောင်အော်တန်ကြားပေမဲ့အချိန်မတော်ကြီးဖြစ်နေတော့ဘသူမှထမကြည့်ရဘူး။နောက်တစ်နေ့မနက်လေးတော့မှပဲတန်ရှင်းလို့ဖို့သွားတဲ့အိမ်ပေါ်အမျိုးသမီးကရုပ်တုတင်ထားတဲ့ဇပွဲရှိမှတစ်ဆုံနေတဲ့ကြောင်သေးတစ်ကောင်ကိုမြင်လိုက်ရတယ်။ဒီထက်ပိုဆိုးတာကတနေ့မှအိမ်မှာဘသူမှမရှိကြဘူး။မိုးချော်မေရီချွန်နဲ့ပက်ထရီတို့လည်းအလုပ်ကိစ္စနဲ့အပြည့်သွားကြတယ်။ထမင်းချက်လင်များနှစ်ယောက်နဲ့အိမ်ပေါ်မှာလည်းလေဈေးပြုတ်ဖို့ဈေးသွားနေတဲ့ချိန်ချက်ဝင်းထဲမှာချမ်းစာကိုထုံးကားတစ်ယောက်ပဲကျန်ခဲ့တယ်။ကိုထွန်းကလည်းခြံဝင်းထဲမှာတက်ရှင်းလုပ်နေတော့အိမ်ထဲကိုဝင်သွားတဲ့တရံတစ်ခုကိုရေခင်းနဲ့လှမ်းပြန်လိုက်ရတယ်။ဒါနဲ့ဇဝေဇဝဖြစ်သွားပြီ။ဟင်?အိမ်ထဲကိုဘယ်သူဝင်သွားမှာလဲ။ဒီအိမ်ကလူတွေဆိုရင်တော့အိမ်ရှိအပေါက်ကပဲဝင်လာရမှာပေါ့။အခုဘယ်ပေါက်ကဝင်လာပြီးအိမ်ထဲဝင်သွားပါလိမ့်။ဧကန်နာတော့မဟုတ်မှလည်းရော။ဘယ်သူမှမရှိဘူးထင်ပြီးတော့မှတခိုးဝင်တာပဲဖြစ်မယ်ထင်တယ်။
ก็ทุ่งก็เลยเอ๋อลงตัวเองเนี่ยตัวที่เช่าอยู่ไม่น่าพักกันเลยตัวเลยทำไมจะเลี้ยงยานเนี่ยเลยอันนั้นก็คือเสี่ยงไม่ใช่ท่าหรอกเอ๋อดึงเอาเลยลูกไปวางลากันเลยแต่เนี่ยก็ทุ่งก็ดูกูกามีเช่าอยู่เช่าจ้าวมันจะไล่ชาจีเลยบ้านมันเป็นมึงแต่เนี่ยเอาอย่างมาหรอกทั้งวันแต่เนี่ยก็เนี่ยพักกันเนี่ยทั้งหลายเลยไม่จีเนี่ยพักกันตัวเลยเป็นเงาพันยังไงเด็กก็ทุ่งก็อันนั้นจะเอาอะไรไปไหม แล้วแม่จีก็เนี่ยทาร์เรียบแล้วแต่ช่วงนี้ก็ว่าอัตตาเรศเวลาเลยจะไปพี่จะไปจะโน้ตกูช้าหน้าไปว่าพี่กูทงอาปลุกมุ้งที่เนี่ยอ่อนเลยไหมแล้วแม่จีก็ไม่รู้ไปทำยังแต่พี่ตื่นจะลาไปแล้วแต่ช่วงนี้ก็เลยอัตตาเรศกูจะพี่เนี่ยไม่ยอมลาเลยกูทงอาอัตตาเนี่ยจังกูอาศัยไปยองจีไปไหมจังแล้วแต่เอายองเลยจ่อแล้วปลุกมาลงมีอะไรพี่เลยไอ้ใช่ไหมไอ้เชี่ยดีก็พูดแทนใจอาไป เสือตัวแรกลุยเปลี่ยนอะไรใช่กูทงอาเจ้ามีบอกว่าอยู่จุดเปลี่ยนเลยเจ้าตัวเลยกูทงอาก็มีเนาะเปลี่ยนอาเปลี่ยนอะไรต้องอย่างไรก็อยากให้เปลี่ยนเลยกูทงอากูชิดทุกข์ตาเลยดอมาอัตตาแม่แม่ชูในมาร์เลยกูทงอาดูว่าเป็นลอยอย่างไรเปลี่ยนอย่างไรอารมณ์ว่ามีเรามากูทงอาเลยเปลี่ยนจังก่อนจะเปลี่ยนอะไรเดี๋ยวเฮ้ยล่ะกูทงอาเย จะมาเราเวลาเราเลยที่เอ็งเนี่ยมาพูดถึงมาไม่ตุยอะไรบ้างข้าบ้าละจ้าก็ยังขยันมาเรื่อยสูงมาป้าคนนี้แล้วเราไม่เนี่ยจ้ะมีแต่เราไม่กี่สักคนงั้นก็เนื้อเงาพระเจ้าเลี้ยงเจ้ามาเลยเนื้อเงาหน่วยงั้นเลยเป็นงาที่เราเรียกว่าจีบีหรอกกูทงอ่ะเอ็งรู้เปล่าวิเลี้ยงเงาหมอบยาอะไรแต่ข้ามาไปอันนี้ไม่ใช่เนื้อหลังงาเจ้าที่เราเลยเนี่ยตุยส่งเนื้อหลังเตยเราเลยก็มีอะไรอย่างเนี่ยเฮ้ยเข้าไปอ่ะเข้ามาไปตุยอะไร ทีนี้ก็คุยด้วยกันจังตีด้วยเลยเนี่ยไปแต่พี่ไอ้นี่มันก็คุยชินเนี่ยปองเพย์พอเราเล่าจำเลยที่เจ้าเนี่ยก็เลือกเจ้าหน่อยเนาะเจ้าเนี่ยมาบอกตัวก็กำลังซีซีไม่แม่ทีเนี่ยทีนู้นเนี่ยมีเรื่องเล่าเสียชีวิตเราเด็กก็ตีดีสั่งลงใจเลยยันในวันยาลงมือจับเจ้าเด็กเข้ามาหรอกทุกข์ก็ไอ้ที่เจ้าก็เลือกเจ้าเลยเด็กเช่นมาพี่อาลีบยามาเตะก็มาพี่อาเข้ามาไปคำยาของทุกคนมาทำไม ไอ้เนี่ยมาจะนอนไม่ใช่แต่มาห้องประตูมาไม่ใช่เดี๋ยวทำมาไงเนี่ยอ่ะทุกท่านพี่ไอ้แค่บอกว่าเดี๋ยวทำมาตัวไหนที่เจ้าหัวเลยเจ้าแน่ตัวเด็กก็โตรู้ได้เด็กเปล่าเปล่าเลยเข้าไปละโอเคปะแกย่อๆคำย่าอะไรเป็นงานเดียวเด็กก็สิกุบุสิบุว่ากันเลยยุ่งด้วยอะไรปะมูจ้าไอ้เรื่องเปล่าไหมมูจะช่วยไปอะไรที่เข้ามาหรอกก็ทุ่งงานเลยจริงๆนั่นแหละอยู่ไอ้เนี่ยงานเด็กจะทำตัวว่าอะไร ปริตัญญาเช่ยานนั้นเช่นเนี่ยพ่อเอ็มมาตัวไม่สาสนาเลยอ่ะไปตรงงานเราดีแล้วเปล่าไหมเนาะไปลิมาหรอพ่อเอ็มไม่สาจีอ่ะมูจูรู้เอ็มมาเนี่ยบอกว่าอันนี้เรียกทับไปอมเลยสุรากูปริตัญญาสามีอ่ะไปน้าสิบปีจ้าวเอาเช่น้าสิบปีเกจ้าเลยปริตัญญาตัวจริงสิโก้จีจูทูเวทีชิบาร์เช่สายเสียตุสกาวเลยจีจูทูเวทีชิบาร์เช่ที่สั่งลิโก้ที่สั่งไปเกิดตัวเราจะมาตะกุ้มไม่แบบชิบาร์เลย ปริตัญญาอาลองกันเข้าใจพี่ชิจิเนโกะเวสเซนทาวราปัสสานัยจาวาสิเช่